Premier League club Leicester City tema kazapo che lan sa ni de Thai lu nge che pwe su fan ne ye sai win za sia chang ko tin set pe chin ma le mne ya Belgian club OH 11 atin ha Lurian kazadama su fan ne ko kho yu lai bi phit chang lagaw lo ye lu mu kun ye ka ni de sin de ya win chin ya lai wa le Europa club tin rue kho yu de che phit khe le su fan ne haမမေရကစားတမတော့မဟုတ်ခဲ့ပါဘူးစူဖန်လည်းဟာ2009မှာထိုင်းနိုင်ငံမှာမွေးဖွားပြီးလက်ရှိအချိန်မှာအသက်20နှစ်သာရှိနေပါသေးတယ်ကစားတမဘွားကိုဂူရီယန်အသင်းမှာစတင်ခဲ့ပြီးထိုမှာတစ်ဆင့်အသက်15နှစ်အရွယ်မှာပဲဂူရီယန်အသင်းကြီးရဲ့ခေါ်ယူခြင်းကိုခံခဲ့ရပါလားအသက်15နှစ်အရွယ်မှာပဲထိုင်းလီမှာဝယ်ထွက်ခွင့်ရတဲ့အသက်အငယ်ဆုံးကစားသမားအဖြစ်မှတ်တမ်းဝင်ထားပါလေ။ထို့ပြင်အာရှချန်ပီယံလိပြိုင်ပွဲမှာလည်းတရုတ်ကလပ်ဘီဂျင်းကူအန်တင်ဖဲကိုဂိုးသွင်းယူလိုက်တဲ့အချိန်မှာတော့စူဖန်နဲ့ရဲ့အသက်ဟာ16နှစ်8လနဲ့9ရက်သာရှိနေသေးတာကြောင့်အသက်အငယ်ဆုံးအာရှချန်ပီယံလိတွင်ကိုပိုင်ရှင်ဖြစ်လဲစံချင်တင်ထားစေဖြစ်ပါလေ။ထိုင်းလေးစင်တင်းအတွက်စတင်ပွဲထွက်တဲ့အချိန်မှာစူဖန်နဲ့ရဲ့အသက်ဟာ16နှစ်ဆယ်လရှိရတာရှိသေး၍ထိုင်းလေးစင်တင်းအတွက်အသက်အငယ်ဆုံးပွဲထွက်ခွင့်ရတဲ့ကစားသမားဖြစ်လဲမှတ်တမ်းဝင်နေခဲ့ပါလေ။လွန်ခဲ့တဲ့3နှစ်လောက်ကတည်းကစူဖန်နဲ့ကိုခေါ်ယူရန်ဂျပန်ကလပ်အသင်းများကန့်လန့်ခဲ့ပါသေးတယ်။မိတို့အကြောင်းကြောင့်တွားရောက်မှကစားရတယ်လဲဆိုတာသိရချင်းမရှိပေမဲ့စူဖန်နဲ့ဟာဂူရီယန်တင်းမပဲဆက်လက်ကစားနေခဲ့ပါလေလက်ရှိအချိန်ထိစူဖန်နဲ့ဟာဂူရီယန်တင်းအတွက်ပွဲပေါင်း100တပွဲကစားထားရာတွင်ကူ24ကိုတွင်ယူထားပါလေထိုင်းရဲ့အသက်16နှစ်19နှစ်23နှစ်လူငယ်အသင်းများအတွက်36ပွဲကစားထားရာ43ကိုအထိတွင်ယူထားပါလေထိုင်းလေယူစင်တင်းအတွက်12ပွဲကစားထားရာ4ကိုတွင်ယူထားပါလေဂူရီယန်တင်းဟာထိုင်းလျာဒီပြီးဆုံးချိန်မှာစူဖန်နဲ့အပါအဝင်၎င်းတို့ရဲ့ကစားသမား3ဦးကိုလက်စတာစီးတီးအသင်းကြီးမှတွားရောက်လေ့ကျင့်စေခဲ့ပါလေအဆိုပါကစားသမားများထဲမှမှလက်စတာစီးတီးအသင်းဟာစူဖန်နဲ့ရဲ့ချီးစွမ်းကိုသဘောကျနေတဲ့အဖြစ်ခွန်ယူရန်ဧပြီလကတည်းကစတင်ကြိုးစားခဲ့ပါလေအင်္ဂလန်ပရီးမီယာလိရဲ့သမတ်ထားတဲ့စီမင်းအရာကမ္ဘာအဆင့်80အောက်ရှိနိုင်ငံအသင်းတွေရဲ့ကစားသမားများဟာပရီးမီယာလိပြိုင်ပွဲကိုတိုက်ရိုက်လာရောက်ကစားခွင့်တန်းပြထားတဲ့အနေနဲ့ဝတ်ပါမီထုတ်ပြီးလည်းမရှိပါဘူးအဆိုပါကစားသမားဟာယူရိုပါကလပ်အသင်းများမှသမတ်ထားတဲ့ပွဲအရေးအတွက်ပြည်မီမှသာပရီးမီယာလိကလပ်အသင်းမှကစားခွင့်ဝတ်ပါမီရရှိမည်ဆိုတဲ့စီကံချက်များရှိနေကြောင်းလည်းသိရပါတယ်သို့တော့လက်စတာစီးတီးတင်ပိုင်ရှင်ထိုင်းကင်းပါဝါဥပဒေက၎င်းပိုင်ဆိုင်တဲ့ဘယ်ဂျီယံကလပ် OH 11အသင်းမှာစူဖန်နဲ့ကိုအရင်တွားရောက်ကစားစီခဲ့တာပဲဖြစ်ပါလေ။ကပ်ပြမဟုတ်တဲ့ထိုင်းနိုင်ငံသားစစ်စစ်ထိုင်းလီမှာကစားပြီးပရီးမီယာလိဂ်ကလပ်လက်စတာစီးတီးအသင်းကိုရောက်ရှိသွားတဲ့စံချိန်ကိုထပ်တင်နိုင်အောင်လားဆိုတာကတော့စောင့်ကြည့်ချင်းစရာကောင်းနေပဲဖြစ်ပါလေ။စံချင်ကောင်းတဲ့ပိုင်ဆိုင်ထားတဲ့ထိုင်းလူငယ်ကျဲပွဲစုဖန်နဲ့ရဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။